ကိုရိုနာဗိုင်းရပ်စ်ရောဂါ COVID-19 ဆက်ပြာနေရေကိုအသုံးပြုလက်ဆေးခြင်းဖြင့်ကာကွယ်ပါ။ကိုရိုနာဗိုင်းရပ်စ်ဆိုတာ COVID-19 ရောဂါခံစားနေရသူနှာချီချောင်းဆိုးရွားမှထွက်လာသောအဆက်အမှုံတွေမှာပါတဲ့ဗိုင်းရပ်စ်ပိုးတွေကအနီးဝန်းကျင်မှာရှိနေတဲ့အရာဝတ္ထုတွေပေါ်ကိုကျရောက်ပါတယ်။ဗိုင်းရပ်စ်ပိုးကပ်တင်ကျန်နေတဲ့အရာဝတ္ထုတွေကိုကင်တွယ်မိတဲ့အခါလက်မှာရောဂါပိုးတွေကပ်ပါလာရပါတယ်။အိတ်လက်နဲ့မျက်စိနှာခေါင်းဗစက်တို့ကင်တွယ်ထိတွေ့ခြင်းဖြင့်ရောဂါကူးစက်ခံရနိုင်ပါတယ်။ကိုရိုနာဗိုင်းရပ်စ်ကိုအပေါ်ယံအစီမျက်နှာပြင်နဲ့ဖုံးအုပ်ထားပါတယ်။ဆက်ပြာဆိုတာဆက်ပြာမော်လီကျူဟာထိပ်ဖူးပါပင်အပ်နဲ့တူလို့ရေရင်ပြောင်းဝင်နိုင်သောအပိုင်းထိပ်ဖူးနဲ့အစီရင်ပြောင်းဝင်နိုင်သောအပိုင်းအမှီးဆိုပြီးနှစ်ပိုင်းပါဝင်ပါတယ်။ဆက်ပြာနဲ့ဗိုင်းရပ်စ်တွေ့တဲ့အခါဆက်ပြာမော်လီကျူရဲ့အမှီးပိုင်းကဗိုင်းရပ်စ်အစီမျက်နှာပြင်ကိုထိုးဖောက်ဝင်ရောက်ကပ်ညိပြီးရေရင်ပြောင်းဝင်နိုင်သောမော်လီကျူအစုဝေးငယ်မိုက်ဆိုးများအဖြစ်ပြောင်းလဲစေပြီးစက္ကန့်20ခန့်အကြာမှာဗိုင်းရပ်စ်ကိုအပိုင်းပိုင်းပျက်စီးသေဆုံးသွားစေတယ်။ဆက်ပြာမြုပ်နဲ့ရောနေတဲ့ဗိုင်းရပ်စ်အပိုင်းစာတွေပါတယ်။မော်လီကျူးအစုဝေးငယ်မိုက်ဆိုးများကိုရင်းနဲ့လောင်းချဆေးကြောလိုက်တဲ့အခါကိုရိုနာဗိုင်းရပ်စ်ကင်းစင်တဲ့လက်တစုံကိုရပြီပေါ့။ဆက်ပြာနဲ့ရေကိုဦးစားပေးအသုံးပြုပြီးအနည်းဆုံးစက္ကန့်20ခန့်စနစ်တကျမကြာခဏလက်ဆေးခြင်းဖြင့်မိမိကိုယ်တိုင်ကိုရောမိမိပတ်ဝန်းကျင်ကိုပါကိုရိုနာဗိုင်းရပ်စ်ရောဂါ COVID-19 အနေနဲ့မှကာကွယ်ပါ။